ညီမတကယ်ရောအရင်ကလေးကဟိုငငယ်လေးကလေးကအနုပညာစာလုံမယ်လို့ plan လိုက်ခဲ့တဲ့ကတကယ်ကိုဖြစ်ရှင်ခဲ့တာတယောက်စာမင်းသမီးတယောက်စာတယောက်စာဖြစ်ရှင်ခဲ့ရဆိုတော့အခုကျတော့ကိုယ့်ရဲ့ dream တစ်ခုလိုမျိုးပေါ့ဖြစ်လာရပေါ့အရန်ကိုပြောပါတယ်အိမ်မန်ကိုတော့မှာတော့ညီမဒီဟာကပထမအဦးဆုံးတစ်ခေါက်ဘဝမှာတစ်ခေါက်မှမလုပ်ဘူးတဲ့တယောက်စာချက်တွေလည်းပါတယ်ပေါ့တစ်ခေါက်မှမလုပ်ဘူးစဉ်းစားမစဉ်းစားဘူးတဲ့တယောက်စာအမယ်အကွက်တွေကိုတယောက်စာခဲ့ရတယ်ပေါ့ညီမနာမည်ကထွမြတ်ရွှေဖြစ်ပါတယ်။အခုညီမတို့ရိုက်ထားတဲ့အိမ်မန်ကိုတော်ဇလန်ဒရဲမှာជីဂျူးဖြစ်နေပါဝင်ထားပါတယ်။အမေကလည်းနောက်မှာတော့ရှောင်းနေတယ်။ဘုရားတော်ကတော့ဘုရားအာညီမ15လောက်မှာတော့စဝင်လာရပေါ့နော်။လူပညာလောကရဲ့ဟို Miss Universe ပြင်ဦးလွင်အဖြစ်နဲ့နိုင်အရာရောက်လာရပေါ့။15 16လောက်ပေါ့ပြော Miss Universe မြန်မာပြိုင်တော့လဲ16 19ပေါ့အဲ့ဒါပြီးကြတဲ့ကတော့ကြော်ညာရပါရိုက်တယ်ပြီးရင်ဒီလောက်ပဲပေါ့အကြောင်းတစ်ဖက်နဲ့ဆိုတော့ဒီလောက်ပဲပေါ့ဟုတ်အခုက21ကြတော့မှဘေးဒီအရှိမလဲဇလန်တွဲပါညာရရှိလိုက်သေးရပေါ့ဒါပေမဲ့မရိုက်ဖြစ်လိုက်တာဟာလည်းရှိရဆိုတော့အခုကြတော့အိမ်မန်ကိုတော့နေမှာတကယ်ကိုတည်တည်ရှာ debut ပုံစံ acting debut ဖြစ်သွားရပေါ့ဟုတ်လေဘာဖြစ်နေရှင်ရောဘာထွက်သွားလဲညီမတကယ်ရောအရင်ကလေးကဟိုငငယ်လေးကလေးကအနုပညာစာလုံမယ်လို့ plan လိုက်ခဲ့တဲ့ကတကယ်ကိုဖြစ်ရှင်ခဲ့တာတယောက်စာမင်းသမီးတယောက်စာတယောက်စာဖြစ်ရှင်ခဲ့ရဆိုတော့အခုကျတော့ကိုယ့်ရဲ့ dream တစ်ခုလိုမျိုးပေါ့ဖြစ်လာရပေါ့အရန်ကိုပြောပါတယ်အရန်ကိုလည်းဝမ်းသာပါတယ်အိမ်မန်ကိုတော်ကနေရခဲ့အမှတ်တရတွေပြီးလို့ရှင်အကုန်လုံးပေါ့ lessons တွေရောအများကြီးပဲပေါ့တငယ်ချင်းတွေရောတွေ့ကြုံအကုန်လုံးအများကြီးရခဲ့ပြီးရင်အခုလောလောဆယ် it's အိမ်မန်ကိုတော် on air ပြသနေရဆိုတော့ပရိသတ်တွေကြိုက်ကြရလို့လဲကြားရတယ်ပေါ့ပရိသတ်တွေဂျူဂျူကာရက်တာကိုလဲသူတို့ချစ်ကြအောင်မြင်ရတယ်ပေါ့ပြီးရင်ညီမကိုလဲဂျူဂျူနဲ့အနေနဲ့စားသိလာရဲ့ပရိသတ်အစ်စ်တွေလည်းအများကြီးရှိလာရဲ့ပေါ့အရင်တော့ထက်ဆိုင်အခုကကြောင့်အဲ့လိုအခုဒီဇလန်နဲ့ပတ်သက်ပြီးမှသိလာရဲ့လူလည်းအများကြီးတွေ့ရတယ်ပေါ့အဲ့ဒီတော့လည်းရန်ဝန်တာပါတယ်ကြိုက်ချစ်ပေးကြအောင်လဲရန်ဝန်တာပါတယ်ဟုတ်အိမ်မန်ကိုတော့မှာတော့ညီမဒီဟာကပထမအဦးဆုံးတစ်ခေါက်ဘဝမှာတစ်ခေါက်မှမလုပ်ဘူးတဲ့တယုတ်ဆောင်ချက်တွေလည်းပါတယ်ပေါ့တစ်ခေါက်မှမလုပ်ဘူးစဉ်းစားမစဉ်းစားဘူးတဲ့တယုတ်ဆောင်အောင်မဲ့အကွက်တွေကိုတယုတ်ဆောင်ခဲ့ရတယ်ပေါ့အဲဒါကြအတွက်ကြောင့်လည်းအသစ်ဖြစ်နေတဲ့အတွက်ကြောင့်လည်းဘေးနားကနေပြီးတော့ assistant director director producer dop အကုန်လုံးပေါ့နော်အကုန်လုံးပြီးရင်ဒီဟိုတယုတ်ဆောင်အချင်းချင်းနေရောပဲပေါ့ဝိုင်းရင်နေလည်းပါတော့အကုန်လုံးကဝိုင်းကူညီပေးရဲကိုအသစ်ဖြစ်နေလို့အဲ့လိုမျိုးနှိမ့်တာပါညာဘာမှမရှိဘူးအဲ့လိုမျိုးကိုကိုဝိုင်းပြီးရောအဲ့လိုပေါ့တခုခုသိချင်တာပါညာရှိလို့ရှိရင်လည်းမေးဖို့ကလမ်းနေစရာမလိုဘူး chemistry ရတယ်အရင်မိရဲအဲ့တခုကံကောင်းတယ်ပေါ့နော်ညီမဒီပထမဦးဆုံးအနေနဲ့ပထမဦးဆုံးကားလိုမျိုးဖြစ်နေတဲ့အချိန်မှာမှဟိုလာတွေ့ရတဲ့ cast general cast member အကုန်လုံးကသဘောအရင်ကောင်းတယ်စိတ်ထားလည်းအရင်ဖြူစင်ကြရဲပေါ့အဲ့လိုမျိုးဘာမှမရှိအမျိုးပေါ့မကောင်းတာမလုပ်ဘူးပေါ့နော်အကြောအကုန်ကူညီပေးရဲ chemistry လည်းအရင်မိရဲ on camera နဲ့မကအောင်ဒီ camera မရိုက်နေတဲ့အချိန်မှာလည်းခင်ခင်မင်မင်နဲ့အဲ့လိုမျိုးပျော်ပျော်ရွှင်ရွှင်ပေါင်းခဲ့လို့ရရဲပေါ့ဟုတ်အခုထိလည်းတွေးဖြစ်တယ်ပေါ့ဟုတ်တစ်ခေါက်မှညီမ on camera မငိုဘူးတစ်ခေါက်မှလည်းအဲ့လိုမျိုးရန်ကြီးလည်းမဖြစ်ဘူး on camera မှာအဲ့လိုမျိုးတောင်းကျမ်းတာဘာညာလည်းမဖြစ်ဘူးငိုရလည်းမငိုဘူးတစ်ခေါက်မှအခုဒီကားထဲမှာပဲအကုန်လုံးပထမဆုံးတကယ် first experience first time ပဲမရောက်ခင်ရန်ကုန်စီးနေမှာကြတော့လှလှပပလေးအာရန်ကုန်မှာကြတော့ကိုယ့်ရဲ့ character အစပြိုးနေတဲ့အချိန်မှာကြတော့ makeup တွေနဲ့လှလှပပအဲ့လိုအေးစီးပြောပပပဲပေါ့တော်ရဲစားရောက်ပြီးတော့လည်းအင်ဂျီနှစ်စုံသုံးစုံအောင်လဲလိုက်ရသေးတယ်အဲနှစ်စုံသုံးစုံအောင်ပေါ့လဲလိုက်ရတယ်ပြီးတော့နောက်ဆုံးဒီ final outfit ညီမဆိုရင်ခဲရောင်နဲ့ပေါ့ကခဲရောင် jacket ကလေးနဲ့အောက်က cargo ခဲရောင်ပေါင်းပြီးနဲ့အဲ့ဟာခြားခက်စီတဲ့အကုန်ပြီးအင်ဂျီတစ်စုံပဲဖြစ်သွားတာပေါ့ဖြစ်သွားတော့ဒီနောက်ဆုံး scene ကိုဒီနောက်ဆုံးအင်ဂျီစလဲပြီးတဲ့အချိန်မှာကြတော့ညီမတို့အဲ့အင်ဂျီကိုအော်ပေါ့နှစ်စုံလောက်တော့ထထားရပေါ့နှစ်စုံလောက်ထထားပြီးတော့ဒီစရိုက်တဲ့အချိန်မှာကြောက်အဲ့စရိုက်ခတဲ့ကနေပြီးရဲ့အထီကဒီအင်ဂျီပဲဒီအင်ဂျီဆိုရှော်လို့လည်းမရအောင် continuity ပြတ်မှာဆိုလို့ရှော်လို့လည်းမရအောင်အကျပိုးသက်စေးဖြန်းနေလှမ်းအဲ့လောက်ပဲပေါ့အနမ်းမရှိအောင်မညစ်ပတ်နေအောင်ပဲအဓိကလုပ်ခဲ့ရဆိုအင်ဂျီမှာလည်းရှွန့်နေပါပြီးပေထားတယ်ရှိတော့ဟိုအပိုင်းဆက်နဲ့မတူတော့မှာဆိုတော့ရှော်လို့ကလုံးဝမရအောင်နှစ်စုံထားရဆိုတော့လည်းညစ်ပတ်ပြီးသားစုံနဲ့တန့်နေသေးရဆုံးအဲ့တန့်တဲ့အစီအနေပြန်ရိုက်လို့ရှိရင်အစ်စ်ကိုပဲရရပေါ့အင်ဒီအရင်ရိုက်နေကြဟာရိုက်တော့ကြတော့အဟောင်းဝေးရကြတော့လုံးဝနေလှမ်းပြီးပိုးသက်စင်းနေပဲအသက်ရှင်နေရဒီအင်ဂျီကကိုဆိုအိုးနောက်ပိုင်းကျအဲ့နည်းနည်းဟို episode
ခွန်6ခွန်လောက်စားရဲ့လောက်တဲ့ချိန်မှာကျတော့နည်းနည်းကြာနေပြီအင်ကြီးကနည်းနည်းကင်ကြည့်လိုက်လို့ရှင်လေနည်းနည်းတိတာနေကွာအရင်ကြာပြီဆိုချိုးရရလဲထွက်ထားတော့ဘယ်လိုပေါ့ဟာမဟွာလောက်ပေါ့တလားခွေလောက်ပေါ့တလားကြော်လောက်ကအဲ့အင်ကြီးတစုံပေါ့နော်အလဲမှာတခြားဟိုဘက်အရှိစီးနေပြန်ရိုက်တဲ့ချိန်မှာကျတော့တခြားအစုံလေးဝတ်လို့ရမယ်ဒါပေမဲ့mainly อ่ะจ้ะดีตะสงเนี่ยโหเว้ยไอ้โนลั่นพี่โป๊ตัดซีเพียนพี่วุ๊กแกอ่ะบ้ามี้สู่2แท่ชินจี้ไล่รู้สิแต่ปုံหนองตีนจังเลย2แท่ชินจี้ละยังติดตาเลยอะติดแท่อ่ะลงอ่ะไอ้โหลမျိုးแค้อ่ะอย่างอิ่มแค้เลยป่ะเนาะดีดุริยะอสงจ้ะมีนี่ฤเนี่ยลูด่าเล่มมองอย่างเราผิดชินนี่ไอ้โหโหวาญิญญิจี้ผิดตัวไปป่ะเนี่ยหีย่อหีย่าไปโกยสู่6รอบสู่เวลาไม่ทีนะไม่ทีนะก็ไม่กูญิปัดอ่ะไอ้โหลปုံซันมั้ยป่ะဟုတ်ဂျူဂျူကာရိုက်တာကကြာတော့သူနဲ့ရှင်းရှင်းကာရိုက်တာကာယန်ရှင်းနဲ့ကကြာတော့ဂျူဂျူနဲ့ကဟိုပါပေါ့တငယ်ချင်းဒါပေမဲ့တငယ်ချင်းလည်းအရင်တငယ်ချင်းကိုမှလည်းကြော်ချင်းတယ်ဒါပေမဲ့ရည်စားလည်းမဟုတ်ဘူးအဲ့လိုမျိုးဟိုဒီလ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 ိုလေးပေါ့အဲ့လိုကာရိုက်တာ၂ယောက်ပေါ့နော်အဲ့လိုဆိုတော့ဟို chemistry ကတော့မိတယ် chemistry ကအပြင်မှာလည်းရင်ဒီကားမရိုက်ခင်ကနည်းနည်းတိခဲ့ပြီးဆိုတော့မိ chemistry မိတယ်မနော်ဖော်နဲ့ကိုအောင်မင်းခန့်character ဖူဖူနဲ့ဖုံးမြက် character ကကြာတော့သူတို့နှစ်ယောက်ကကြာတော့အစတော့ကရည်စားပြီးတော့ပြတ်သွားတယ်ပြီးတော့မှဒီတော့ရဲမှာကိုက main ခန့် character ကဖူဖူကိုပြန်ပြီးတော့လိုက်တဲ့ပုံစံမျိုးပေါ့အဲ့လိုဆိုတော့မတ်ဘိုကတော့တယောက်တည်းရှင်းမြက်ကတော့တွေ့မှာပါသူကတော့ crush ပေါ့ crush ရှိရဲ့ပေါ့ကိုဟောဖုံးမြက်ပေါ့ပေါ့အဲ့လိုမျိုးလေးပဲဟုတ် fan တွေကအစတော့ကကြာတော့ယောက်ျားလေး fan တွေပိုရမယ်ထင်တယ်ဒါပေမဲ့နောက်ပိုင်းအဓိကရိုက်ပြီးတော့မှမင်းကလေးဖန်တွေပူရလာတာကိုတွေ့ရတယ်ပြီးလို့ရှိရင်ရှိန်ရဲ့ဖန်တချို့ကလည်းအမျိုးပေါ့ရုပ်ရှင်ကြည့်နေတဲ့ရှိန်နဲ့ဂျူဂျူကိုတွဲမြင်ပြီးတော့ဂျူဂျူကိုပါလက်ခံပေးကြရဲချစ်ပေးကြတာကိုမြင်ရတယ်ပေါ့မင်းကလေးဖန်တွေတိုးနည်းနည်းတိုးလာတယ်ပေါ့အဲ့ဒီအတွက်လည်းရန်ဝန်တာပါတယ်ဟုတ်အိမ်မန်ကိုတော့ဇလန်တွေကဂျူတို့6ယောက်စလုံးပေါ့အရန်ကိုမှအားထုတ်ပြီးတော့စိတ်နှစ်ပြီးတော့တကယ်ကိုစူးစမ်းထားရဲကိုယ်6ယောက်ထဲမဟုတ်ပါဘူးအပြင်ကဘေးကမှပါလာတခြား cast member တွေဦးစောနောင် character တို့ရဲ character ဒီအမွား character 2ယောက်လင်းအောင်မင်းအောင်ခရီးတယ်ပေါ့နော်သူတို့တွေရောပြီးလို့ရှိရင် producer director art director DOP အကုန်လုံးပေါ့ဒီ on set မှာရှိရဲ့ stylist တွေ makeup artist အကုန်လုံးကတောင်းတက်အားရစိုက်ပြီးတော့မှတကယ်ကိုဒီမျိုးတယောက်တနေရာစီကနေအားစိုက်ပြီးတော့ရိုက်ထားတဲ့ကားပေါ့နော်အဲ့လိုမျိုးကားဖြစ်တဲ့အတွက်ကြောင့်ပရိသတ်တွေမကြည့်ရသေးတဲ့ပရိသတ်တွေလည်းကြည့်ပါလို့ဖိတ်ခေါ်ချင်ပါတယ်တကယ်ကြည့်ပြီးလို့ရှိရင်တော့ဒါမရစေရပါဘူးအရန်ကိုဟိုအခုဆိုဇက်ရှိန်အောင်ပို့တက်နေပြီပေါ့ဇက်လန်ကလည်းပြီးတော့မှဆိုတော့ဇက်ရှိန်အရန်တက်နေပြီဆိုတော့ကြည့်တင်နေပေါ့ကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်ဟုတ်